YouTube ဆိုတာကဒီနေ့ဒီချိန်မှာတော့မသိတဲ့သူမရှိတဲ့လောက်ရှားနေတဲ့ video platform တစ်ခုဖြစ်ပါတယ်။တကယ်ပါလုံးအတိုင်းအတာနဲ့လူတန်းပေါင်း120ကျော်ကနေ့စဉ်သုံးစွဲနေပါတယ်။ဒါပေမဲ့ YouTube ကိုပထမအဆုံးစတည်ထောင်တော့က video platform မဟုတ်ဘူးဆိုတာသိပြီလား။ဒီ video ကတော့လူသိမ့်မသိတဲ့ YouTube ရဲ့လျှို့ဝှက်ချက်တွေကိုပြပြပေးမှာပါ။ကျွန်တော်တို့အသုံးပြုနေတဲ့ YouTube ကိုပထမအဆုံးတည်ထောင်တဲ့သူတွေကဗီဒီယိုတင်တဲ့ platform ဖြစ်မဟုတ်ပဲ dating website အဖြစ်စတည်ထောင်ခဲ့တာပါကို့အကြောင်းတွေအိမ်မက်တွေကိုပြောပြထားတဲ့ဗီဒီယိုတင်ပြီးတော့ partner ရှာဖို့ပဲဖြစ်ပါတယ်ဒါပေမဲ့ဘယ်သူမှအဲ့လိုမလုပ်ကြပါဘူးအဲ့ဒီနောက်မှာတော့သူတို့က dating request တင်မဟုတ်ပဲဘယ်ဗီဒီယိုအမျိုးအစားကိုမဆိုတင်ခွင့်ပေးဖို့ဆုံးဖြတ်ချက်ချလိုက်ပါတယ်အဲ့ဒီနောက်မှာတော့ YouTube founder တယောက်ကဒီဗီဒီယိုကို YouTube မှာပထမအဆုံးဖြစ်တင်ခဲ့ပါတယ် Alright, so here we are in front of the elephants. 19စက္ကန့်ပဲကြာတဲ့အဲ့ဒီဗီဒီယိုကယခုချိန်မှာကြည့်တဲ့သူတန်းပေါင်း250ကျော်နေပါပြီ YouTube မှာပထမအဆုံးအချိန်ဖြစ်လူကြည့်အများဆုံးဗီဒီယိုတွေ channel တွေရှိပါတယ်ပထမအဆုံး1 million view ရသွားတဲ့ဗီဒီယိုကတော့ Ronaldinho ရဲ့ bolon တော့နေတဲ့ဗီဒီယိုပါ Nike ရဲ့ Ronaldinho နဲ့ကြော်ညာထားတဲ့ဗီဒီယိုလည်းဖြစ်ပါတယ်ပထမအဆုံး100 million view ရသွားတဲ့ဗီဒီယိုကတော့ Avril Lavigne ရဲ့ Girlfriend ဆိုတဲ့ music video ဖြစ်ပါတယ်ပထမအဆုံး1 billion view ရသွားတဲ့ဗီဒီယိုကတော့တကယ်ပါလုံးကိုအကပုံစံတူဆက်စေခဲ့တဲ့ Gangnam Style ဆိုတဲ့ music video ပါ Open Gangnam Style ဒီနေ့အချိန်ထိ like အများဆုံးဗီဒီယိုကတော့50 million like နဲ့ Despacito ဆိုတဲ့ music video ကရပ်တည်နေပါတယ်နောက်တစ်ခုအနေနဲ့ YouTube မှာလူရှာအများဆုံး keyword တစ်ခုရှိပါတယ်အဲ့ဒါကတော့ Korean pop group name ဖြစ်တဲ့ BTS ပါ YouTube မှာထူးထူးဆန်းဆန်းဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်တွေအများကြီးရှိပါတယ်ပထမအဆုံးတစ်ခုအနေနဲ့ YouTube က view 301မှာဘာလို့ရက်သွားရတာလဲဆိုတဲ့ title နဲ့တင်ထားတဲ့ဗီဒီယိုကတကယ်လဲ view 301မှာရက်နေပါတယ်ဒါပေမဲ့ like ကတော့ 3.3 million ထိရှိနေပါတယ် YouTube မှာ Shuffle without people လို့ရိုက်ရှာလိုက်ရင်လူမပါတဲ့ TV show ဗီဒီယိုတွေကိုတွေ့ရမှာပါအဲ့ဒီဗီဒီယိုတွေရဲ့ထူးခြားချက်က description လည်းမပါသလို title လည်းရေးမထားပါဘူးပိုထူးဆန်းတာက YouTube မှာ title မပါပဲဗီဒီယိုတင်လို့မရပါဘူးနောက်ထပ်ထူးဆန်းတဲ့ YouTube channel ကတော့Web Driver Torso ဆိုတဲ့ channel ပါဒီ channel က2013မှာစပေါ်လာခဲ့ပြီးတော့အဲ့ဒီကလေးကဒီလိုမျိုးအနီးနဲ့အပြာနဲ့ပဲပါတဲ့ဗီဒီယိုကလစ်တွေစတိုက်တင်ထားတာပါဒီလိုမျိုးဗီဒီယိုပုတ်ရေ6,200,000ကျော်ထိဇက်တိုက်တင်ထားတာပါလူတိုင်းကလည်းဒီ channel ဘာကြောင့်ဒီလိုတွေလုပ်နေရတာလဲဒီနောက်ကဘယ်သူလဲဆိုတာကိုသိကျင်လာပါတယ်တကယ်တော့ဒါတွေလုပ်နေတဲ့အဓိကတရားခံကတော့ Google ပဲဖြစ်ပါတယ် Google company က YouTube ရဲ့ feature တွေကိုလူတွေစီချမပြခင်စမ်းသပ်မှုလုပ်နေတာလို့ပြောခဲ့ပါတယ်ဒါပေမဲ့ဒီလိုမျိုးဗီဒီယိုတွေနဲ့ဘယ်လိုစမ်းသပ်မှုလုပ်တာလဲဆိုတာကိုတော့ကျွန်တော်တော့စဉ်းစားလို့မရပါဘူးနောက်တစ်ခုကတော့ Google မှာ Web Driver တော့ဆိုလို့ရှားလိုက်ရင် Google logo လေးကဗီဒီယိုတွေကလိုမျိုးအပြာနဲ့အနီးပြောင်းနေမှာပါ YouTube မှာဗီဒီယိုတင်မယ်ဆိုရင်တစ်ပုတ်ကိုကြာချိန်အလွန်ဆုံး12နာရီထိသတ်မှတ်ထားပါတယ်ဒါပေမဲ့အဲ့လိုမျိုးမသတ်မှတ်ခင်တော့ကဒီ channel ကအချိန်အကြာဆုံးဗီဒီယိုတွေကိုတင်ခဲ့ပါတယ်တစ်ပုတ်ကြာချိန်နိုင်ပေါင်း900ကျော်ပါတယ် live stream လို့ရင်တော့အချိန်သတ်မှတ်ထားတာမရှိပါဘူး Lofi Hip Hop Radio ဆိုတဲ့ title နဲ့လွှင့်တဲ့ music live stream ကတော့ဒီအချက်ကိုကောင်းကောင်းကြီးအသုံးချသွားပါတယ်အဲ့ဒီ live stream ရဲ့ကြာချိန်ကတစ်ရက်လည်းမဟုတ်တစ်လလည်းမဟုတ်ပါဘူးဘယ်လောက်ထိကြာလဲဆိုရင်2နှစ်ကျော်ကြာပါတယ်အဲ့ဒီနောက်မှာတော့ YouTube က copyright ပြဿနာရှိတယ်ဆိုပြီးမှားယွင်းဖျက်ချမိသွားပါတယ်နောက်တစ်ချက်အနေနဲ့ YouTube မှာ10မိနစ်စီတိုင်းနိုင်ပေါင်း900နဲ့ညီမျှတဲ့ဗီဒီယိုတွေကိုတစ်ကမ္ဘာလုံးကလူတွေကတင်နေပါတယ်တကယ်လို့မိတ်ဆွေကဘာမှမလုပ်ပဲ YouTube ကဗီဒီယိုတွေကိုပဲတထိုင်တည်းကြည့်မယ်ဆိုရင်နှစ်ပေါင်း2သိန်းကျော်ကြာသွားပါလိမ့်မယ်ဒီနေ့ဗီဒီယိုလေးကိုကြိုက်တယ်ဆိုရင်တော့ like ပေးပြီးတော့ comment မှာ okay လို့လည်းရေးခဲ့ပါကျွန်တော်တို့ idea ညောင်းလေး share ဒီမှာလေ့လာနိုင်တဲ့ online သင်တန်းတွေကိုဒီဗီဒီယိုရဲ့ description မှာရေးပေးထားပါတယ်နောက်ဗီဒီယိုကြမှာပြန်တွေ့ကြတာပေါ့ bye bye